ဖန်မှာပတ်စံတပြားမှမကုန်မဲနဲ့ငါးရည်နဲ့တူတူရေကူးလို့ရတဲ့နေရာရှိတယ်ပြိုက်တောင်အမေလို့တည်ထားရဲဆိုရင်ဒီကူကတော့နောက်ခံမြစ်စီမနိုင်ကူလို့ Google Map မှာရှာပြီးသွားလို့ရတယ်ဆော့ဆော့သွားရင်လူရှင်းတယ်ရေလဲအေးပြီးတော့တော်တော်ကိုကူးလို့ကောင်းတယ်ရေသိမ့်မကူးတိုင်ရင်တော့အဲ့တန်တတိယလိုက်ပေါ့နော်ဆိုဒီအနောက်ကရေကန်ကကျွန်တော်တို့မိုးရာဒီမှာကြုံရမှာပေါ့နော်အရောကလည်းစိမ့်ပြအောင်လေးနဲ့အထက်ကိုကြည့်မယ်ဆိုတော်တော်ကြီးရေရက်ကြီးရယ်ငါးလေးပါတွေ့ရတာပေါ့နော်ဗီဒီယိုထဲမှာတော့ရေတော်တော်ကြီးရဲ့အတွက်ရင်ခုန်မြင့်မှန်လေးပါသွားရင်တော့တော်တော်နေလို့ကောင်းတယ်ပေါ့နော်ရင်ခုန်တက်တဲ့သူတွေကတော့ဂူထဲထိကူလို့ရတယ်ကြာမငုံနိုင်ရဲ့အောက်ဆီဂျင်ပြတ်တက်တဲ့အတွက်နည်းနည်းလေးသတိထားရမှာပေါ့နော်လူရှိရင်တော့ကြောက်တုံးတွေကိုတနေရာနေတနေရာကိုတည်ပြီးဆော့လို့ရတယ်ဒါမျိုးလဲဆော့လို့ရတယ်ပေါ့နော်ချားနိုင်ငံမှာဆိုရင်ဝင်ကြီးပေးရမှာဆိုရင်လည်းကိုရီနိုင်ငံမှာပေးစရာမလိုတော့လေထိမ့်သိမ့်ကြဘူးတော့လိုတယ်ဒါမျိုးနေရာမှာအမိုက်ချရတဲ့သူတွေကတော့စာများများဖတ်မှရမယ်ကျွန်တော်တော့ join ဖြစ်ပါတယ်နောက်ထပ်အဖန်ဗီဒီယိုမှာပြန်တွေ့ပါမယ်